နာစကန်တဲ့ဒေတာချီဘုမမင်းနဲ့လည်းနဲ့ချုပ်စီနာကချေပါလို့ဖြစ်ပါလေကျွန်တော်တို့အုပ်စုအုပ်ချုပ်ရေးမှုအောင်မင်းနဲ့ဒီမှာတော့မမလို့ကယူကောက်ပွက်တဲ့ဆိုပြီးဒီယူကောက်ပွက်တဲ့ဆိုပြီး29,300နေမှာတိမ်နေရင်ငွေ1000ကျောက်ရကောက်ခံပါလေရှင်အုပ်ချုပ်ရေးမှုတွေနဲ့ဆိုင်ဝန်တွေကြတော့မထဲရဘူးတော့မမတော့မမဟာ2030ခုနှစ်ပြည်တွင်းလူတော်ကိုယ်စားလှယ်ဦးကျော်တိုင်းရင်စနစ်ဖြစ်ပါတယ်ကျွန်မတည်ထားတာရင်ရောက်ကွယ်အတွက်ဆိုတာအစိုးရကကုန်ကြခံပြီးပြုလုပ်ပေးတယ်လို့တည်ထားပါတယ်